ရဲ့မင်းသင်္ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့မင်းသင်္ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ရှမ်းစရာလေးဆရာငယ်ရဲ့2024ခုနှစ်ခုနှစ်လပိုင်းဇူလိုင်လအတွက်တလတာဆောင်းရင်ဆောင်းရံထူးဟောစဉ်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကိုတောက်ကြတာတမီးမိတ်ဆွေများဒီရဲ့2024ခုနှစ်ခုနှစ်လပိုင်းတွင်မှာမိတ်ဆွေတို့ရဲ့စိတ်ထဲမှာအားငယ်စိတ်တွေတိမ်ငယ်စိတ်တွေလုံးလုံးဖြစ်နေတာမျိုးစိတ်တက်ကြအတွေးလွန်နေတာမျိုးလက်ရှိနေရာကနေလက်ရှိအလုပ်ကနေလုတ်ချင်တဲ့စိတ်ရုန်းကန်နေတဲ့စိတ်ဘဝကိုချိဆက်ပြီးတော့လာမယ့်ကာလတွေကိုတွေးခေါ်ရန်အတွက်တော့စဉ်းစားခြင်းနဲ့စိတ်တွေမရှိတော့ဘဲနဲ့စိတ်ကကြချင်းချင်းစိတ်မျိုးတွေများစွာဖြစ်ပေါ်နေတဲ့အတွက်ဘာဘူးဖြစ်ဖြစ်စိတ်ကြမကြဘဲနဲ့တော့ရေရုံကိုစူးစမ်းပါအတွေးတွေလွန်နေပါတယ်အတွေးတွေချော့ပြီးလို့လူကကြောင်းစရာကထလောင်းပြောကြလို့ပါတယ်တောက်ကြတာသမီးမိတ်ဆွေများဒီရခွန်လာပိုင်းတွေမှာမိတ်ဆွေတို့ရဲ့ကံဟာတခုတော့တတိထားဖို့လိုတယ်ဘာကိုလုတ်လို့ဒီလိုစိတ်ကြကြနေရင်တော့လက်ရှိအနေထားစိတ်နေဆိုရင်တော့အဆင်မပြေနိုင်ဘူးဘာကြောင့်လဲဆိုတော့တောက်ကြတွေက1386မှာလေတောက်ကြကထွန်းတယ်အခုခုနလာပိုင်းတွေမှာဆိုတောက်ကြတွေကအရာရာကိုကိုကိုတိုင်းဦးစီးဦးဆောင်ပြီးတော့ကံကုန်ပဲ့တံလို့ဟုတ်လို့ပြီးတော့ကိုကိုတိုင်းလော်ခတ်ပြီးတော့ရောက်အောင်ပူရမယ်လာဖြစ်တဲ့အတွက်ဒီခုနလာပိုင်းကတောက်ကြတွေအတွက်အရာရာကိုချိတိုးဆောင်ရပြီးဘာကုန်မဆိုကိုကဟိုနေရာနဲ့ပါဒီနေရာနဲ့ပါပြီးဦးစီးဦးဆောင်လောက်ခါမှာအောင်မြင်မယ်လားဖြစ်တဲ့အတွက်ကြောင့်မိတ်ဆွေတို့ဟာဒီကာလအတော်တွေမှာတော့ water follow fifth law ရေလိုက်ငားလိုက်မနေပဲနဲ့အဲမိတ်ဆွေတို့ဟာဘာကုန်ဖြစ်ဖြစ်စူးစမ်းရုံးကန်ရင်ဟောဘုရားတော်စူးစမ်းရင်ပို့ရသေးတာပဲမိတ်ဆွေတို့လည်းစူးစမ်းရင်အဆင်မပြေဘူးဆိုတာမရှိဘူးဆိုတဲ့အတိုင်းပဲကိုကိုတိုင်းစူးစမ်းရယူစမ်းဆောင်ရင်အောင်မြင်မှုတွေပိုင်ဆိုင်ပြီးတော့အခက်အခဲဆိုတာဘာလဲဆိုပြီးတော့လောကဓာတ်ကိုပြောင်းပြနိုင်စွမ်းရှိတဲ့ပုံစံမျိုးတွေလို့ဆရာကအကြည့်ကြည့်ချင်းမြောက်ပေးလိုက်ရှင်ပါတယ်ခင်ဗျာ။ကောင်းပြီ။ဂျမ်းမာရီနဲ့ပတ်သက်လာရင်ဂျမ်းမာရီနဲ့ပတ်သက်လာတဲ့အခါမှာနံပါတ်1ကအတွေးလွန်တာမျိုးတွေမျက်စိအာယုံကြောင့်နဲ့ပတ်သက်တာမျိုးဥကောင်းတွေမူလာခိုက်တာခဲတာမျိုးတွေကြုံရတက်တော်ညာလေးစူစူဝါဝါတော့ဘာမှမရှိပါဘူး။အကြေတောက်ကြသားမိမိတ်ဆွေများဂျမ်းမာရီညံ့ငယ်ငါလှုပ်ပေးတဲ့ရေရာလေးကိုလည်းလှုပ်ဆောင်ပေးဖို့လိုပဲကြောင်းဆရာကထပ်လောင်းပြောကြလိုက်ပါတယ်။ငွေကြေးနဲ့ပတ်သက်ရင်တော့တောက်ကြသားမိတွေကခုနလပိုင်းတွင်မှာဝင်းငွေဟာဖတ်ငွေကဲ့သို့ဖြစ်နေပြီးတော့ဝင်းလိုက်ထွက်လိုက်ဝင်းလိုက်ထွက်လိုက်နဲ့ဝင်းလေဖတ်လေဆိုတော့အာနာပါနာတရားရှိရင်တရားပေါက်နိုင်ပါတယ်။သို့တော့တရားမဟုတ်ပဲနဲ့ဝင်ငွေထွက်မှုဖြစ်နေတဲ့အတွက်ငွေကြီးဟာဘလောက်ပဲဝင်ငွေကြီးဟာတိတောက်ကြတာတမီးကြီးတရားခဏလာပဲနဲ့မှာဝင်တော့ဝင်မယ်မမြဲဘူးအဖတ်မတင်ဘူးဖြစ်တတ်တယ်။ဒါကြောင့်မိတ်ဆွေတို့အနေနဲ့လက်ထဲမှာရောက်ရှိလာရင်ကိုယ့်လက်ကိုယ်နဲ့ငွေဟာမမြဲတော့မတည့်တော့ကာလဖြစ်နေတတ်တဲ့အတွက်မိမိလက်ထဲမှာငွေထားတာထားအဲဆရာငင်းနားလာပြီးသားလေးရတယ်မဟုတ်ပါဘူးဆရာငင်းနားပြီးတာတတ်စားရင်အခြားဟိုမိတ်ဆွေတို့ယင်းကြီးဦးဇေယျဝယ်ဇေယျရှိတာမျိုးကိုဝယ်ပြီးယင်းကြီးပြီးတုံဆိုင်တာပါမိမိလက်ထဲမှာနေရင်ငွေဟာအိတ်ပေါက်နဲ့ဖားကောက်တို့ထွက်ချင်နေတာမျိုးဖြစ်ပေါ်တတ်တဲ့အတွက်မိတ်ဆွေနဲ့ငွေဟာအတူမညီဆိုတဲ့အတိုင်းပဲဒီလအတွင်းမှာဝယ်ဇေယျရှိတာကိုချုတ်ချံထွေတာစဉ်းစားမနေပဲနဲ့ယင်းကြီးဇေယျရှိတာကိုယင်းကြီးလိုက်ပါခင်ဗျာကိုယ်ပိုင်လုပ်ငန်းတွေစတဲ့လုံဆောင်လို့လည်းမိတ်ဆွေများအကျိုးပေးပါတယ်။ယာထုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်ယာထုတက်ဖို့ယာထုတိုးဖို့ဆိုရင်ကိုကိုယ်တိုင်ပြောဆိုပြီးတော့အခွင့်အလမ်းတွေကိုစူးစမ်းတောင်းဆိုပါမှရရှိနိုင်ရလာဖြစ်တယ်။အလုပ်ချာနေသူတွေအလုပ်တွေရရှိစေနိုင်ပါတယ်။ကိုပိုင်လုပ်ငန်းစတဲ့လုံဆောင်လို့လည်းမိတ်ဆွေများအကျိုးပေးပါတယ်။တို့အပြင်မိတ်ဆွေတို့အနေနဲ့စက်တူလုပ်ငန်းတွေစားတောက်ကုန်လုပ်ငန်းတွေစံစီစေးစားစက်ပစ္စည်းဆိုင်ရာလုပ်ငန်းတွေစက်သွေးဆိုင်ရာလုပ်ငန်းတွေစေးဝါဆိုင်ရာလုပ်ငန်းတွေအလှကုန်ပတိအနုပညာအစရှိတဲ့လုပ်ငန်းတွေအကျိုးပေးပါတယ်။တို့ရတယ်အနုပညာကိုဆရာအမြဲတမ်းတွေ့ပြောပြတယ်အလှကုန်ပတိပကုဘေးရင်ဘေးရဆိုင်အဲ့လိုမဟုတ်ပါဘူးဒီလားဟာအလှကုန်ပစ္စည်းတွေဒီဇိုင်းတွေ fancy ပစ္စည်းတွေအနုပညာဆိုင်ရာတွေအစို့အကအရေးအတိတစ်ခုမှဆိုင်ရာလုပ်ငန်းတွေမှာအကျိုးပေးပြီးတော့လောကီပညာ level တွေနဲ့ပတ်သက်လာရင်တောက်ကြတာမိတ်ဆွေတွေဒီလားဟာလူလိန်ခံရတာမျိုးကိုကိုတိုင်းလောကီပညာရောက်ကိုလိုက်ရင်အောင်မြင်ခြင်းတုတ်တက်ခြင်းမရှိတဲ့အတွက်ဥပမာပေါ့ဘေးရင်ဆရာလုပ်မယ်ဆိုရင်တော့ဟောကဖွင့်ဖို့တော့ဒီလားဟာအခါမပေးတင်တော့လာလို့ဆရာကတောက်ကြတွေကိုပြောကြလိုပါတယ်ခင်ဗျာကောင်းပြီအများနဲ့ပတ်သက်တာတွေအဖွဲ့အစည်းနဲ့ပတ်သက်တာတွေအမှုကိစ္စတွေအမွေကိစ္စတွေကိုတောက်ကြတွေဂရုစိုက်စဉ်းကျင်ပေးပါတတိထားပေးပါအထူးသဖြင့်ဒါလေးတွေဟာမိမိရဲ့ကံကိုညံ့စေပါတယ်အမှုရှိသူကိုအကူအညီပေးတာမျိုးတွေမကောင်းပါဘူးအမွေကိစ္စတွေကိုပြဿနာညှဉ်းပုံတာမျိုးမကောင်းပါဘူးရုံးကလနာဆိုင်ရာကိစ္စတွေကိုသူများကိုအာမခံပေးတာမျိုးဖြည့်ချင်းပေးတာမျိုးတွေမကောင်းပါဘူး OA Champion ဆောက်လို့ချင်း OA Champion နဲ့ပတ်သက်ပြီးတော့ပြဿနာကိစ္စတွေကိုကိုယ်တိုင်ဦးစီးဖြည့်ချင်းဆောင်ရွက်ချင်းတွေမကောင်းပါဘူးခင်ဗျာဒါကြောင့်တတိထားစဉ်းကျင်ပေးလို့ရပါတယ်ထို့အတူမိတ်ဆွေတို့ပတ်စံပြောက်တတ်ပါလေဂရုစိုက်စဉ်းကျင်ပေးပါဟောငွေကမမြဲပါဘူးဆိုပတ်စံကပြောက်ဆိုတော့ကောင်းရောင်းတော့ငွေကမမြဲပါဘူးဆိုပတ်စံကပြောက်ပတ်စံပြောက်တာမျိုးပစ္စည်းပြောက်တာမျိုးတကိုးကိုကံရတာမျိုးဒီကျောင်းထက်တဲ့တော့မိတ်ဆွေတို့ဒီလားဟာဂရုစိုက်စဉ်းကျင်တတိထားရမယ်လာဖြစ်ပြီးတော့အဲဆရာငင်းနာပေးထားဖို့မမီးနော်ခေါင်းမီဆိုတော့ဒါအပြင်မိတ်ဆွေတို့ဒီလားတာတော့ပြမှာဆိုလို့ရှိရင်ကားတို့ဆက်ပစ္စည်းတို့ယင်တို့ကိုဝယ်တဲ့အခါမှာမိမိရဲ့အိမ်နောက်ဘက်အနေနဲ့ဝယ်တာမျိုးဟာပုံမူတင်တော်ပါအကြောင်းထပ်လောင်းပြောကြလိုက်ပါစီလူငယ်တွေအခြေရင်းမှာတော့ညံ့ပါလေခင်ဗျာမိမိရှင်းတော်မြန်လို့တော့သူကိုဖွင့်ပြောကြမှာအထင်မြင်လွဲမှားခြင်းအဲဟိုမိမိကိုပလက်ခံရတာမျိုးဒီကြုံရတာမျိုးဒီကြုံရထက်တဲ့အတွက်အခြေအနေနဲ့ပတ်သက်ရင်တော့ဝဝအေးဝဝစားတာအကောင်းဆုံးဖြစ်ပါတယ်။သမီးကြီးသားများအနေနဲ့ကတော့အိမ်အောင်ပြုတာမျိုးစိတ်ဆက်တာမျိုးမကောင်းနိုင်ပဲပျောက်တော့သူချာလင်တွေ့ဆိုတဲ့အတိုင်းပဲဝါတွဲဆိုတော့လည်းမကောင်းဘူးပျောက်တော့သူချာလင်တွေ့ဆိုတဲ့အတိုင်းတုံးနဲ့တုံးတယောက်နဲ့တယောက်အဆက်အသွယ်ပြတ်နေသူတွေပြန်လဲစုံစည်းရတာမျိုးပေါက်ဆက်ရတာမျိုးကြုံရတက်ပြီးတဲ့အခါဝေးကွာနေတော့အဆက်အသွယ်ပြတ်နေသူတွေပြန်လဲစုံစည်းရတက်တယ်တို့တော့ငယ်ရသူတွေဖို့မြင်တာရင်းနဲ့ပတ်သက်ရင်တော့တမီးကြီးသားများနေနေတော့ဆူဆူဝါးမရှိပြန်မယ်လို့တကြက်ကြက်နဲ့လေတိုက်တိုင်းယူဆိုတယ်လို့ပဲအဲဘာမှမဟုတ်တဲ့ပိစာလေးတွေနဲ့တဝင်းတို့ဥတို့ဥဆုံတွေကြောင့်ပြဿနာရှိတင်ကလွှဲရင်ကျန်တာတော့ဘာမှဆူဆူဝါးပြတ်နိုင်တော့ပြန်တိုင်းတာမရှိဘူးပေါ့တို့ရတွင်အိမ်ကောင်းကြီးနဲ့ပတ်သက်လာရင်တော့ဆူဆူဝါးဘာမှမရှိပါဘူးအိမ်ကောင်းကြီးနဲ့ပတ်သက်လာရင်ဝေးကွာနေသူတွေပြန်လဲစုံစည်းရတတ်တယ်အဆက်အသွယ်ပြတ်နေသူတွေပြန်လဲတွေးရှိတာမျိုးတွေကြုံရတတ်တယ်တုံးနဲ့တူတယောက်နဲ့တယောက်စကားများထားတဲ့သူတွေပြဿနာရှိတင်ဖြစ်ပြီးတော့ကွဲကွာနေသူတွေတော့ပြန်လဲစုံစည်းရတတ်တယ်အတွက်တော့ဒီလဟာတောက်ကြတဲ့အတွက်အကွဲတွေအတွက်တော့အပေါင်းဖြစ်အောင်ဆွမ်းဆောင်နိုင်တော့လားဖြစ်ပါလေခင်ဗျာဒါအပြင်မိတ်ဆွေတောက်ကြတာတမီးတွေဒီလတာတော့ဒီမှာအိမ်ကောင်းကြီးနဲ့ပတ်သက်လို့ပဋိပက္ခစကားများစရာနှစ်ချက်ပဲရှိပါလေနံပါတ်1တစ်ချက်ကငွေကြီးနဲ့ပတ်သက်လို့အခြေအတင်ဖြစ်တာမျိုးဖြစ်တဲ့အတွက်တောက်ကြတာတမီးမိတ်ဆွေများရဲ့အိမ်ကောင်းရှင်များကိုတော့ခေါင်းကျိတ်ပြီးနားပူပါမယ်လားပေါ့တို့ရတွင်မိတ်ဆွေတို့ဒီလာတာတော့ဒီမှာသာသမီကိစ္စလေးတွေကြောင်းနည်းနည်းလေးညှိနှိုင်းမရဖြစ်ချင်းမရတာမျိုးလေးတွေပြောဆိုရတာမျိုးလေးတွေမှာအဲနည်းနည်းလေးအထက်အမော်လေးတွေကြောင်းတော့စိတ်ပြင်းမစရာအနေနဲ့ရှိပေမဲ့လို့အဲခဏပါပဲတိုးတော့
ဆူဆူဝါဝါတော့ဘာမှမရှိတာဘူးပေါ့တို့ရတွင်ငွေကြေးနဲ့ပတ်သက်လို့ရှိရင်ရှိတာငှားတာတွေအဆုရှယ်ယာလုပ်ငန်းတွေငွေကြေးနဲ့ပတ်သက်ပြီးဆိုင်ရာတွေမှာငါတို့ဒီလိုလေးကြက်တဲနေလို့ဒီလိုလေးလှည့်လိုက်မလားလို့မိတ်ဆွေများမလုပ်ပါနဲ့အဲယုံနေနေလေးဖြစ်ရတာမျိုးငွေကြေးနဲ့ပတ်သက်ရင်ရှိရင်ဆုံးတတ်တာမျိုးငားရင်ဆုံးတတ်တာမျိုးဟုတ်မိတ်ဆွေဘလောက်ပဲပေးမယ်ပြောပြောအဲ့ဒီကိုယ့်ရဲ့ကံကိုကရှိလိုက်ရင်ပြန်ရဖို့အတွက်ချက်ချက်ရှိတယ်မဖြစ်ဖြစ်စကားရှိတယ်ပြောရတာမျိုးမျိုးကြုံရတတ်တဲ့အတွက်တော့တောက်ကြတာသမီးမိတ်ဆွေများကိုငွေကြေးဆိုင်ရာကိစ္စတွေမှာတော့ဒီလဟာဘာကိုမှအတက်နိုင်ဆုံးဟုတ်လှုပ်ဆောင်တဲ့အခါမှာတတိထားဆင်ပြပြီးတော့ပြောဆိုလှုပ်ဆောင်ဖို့တော့လိုအပ်ကြောင်းနဲ့ကိုယ့်ငွေနဲ့ကိုယ့်ကိုစကားပြန်များရတတ်တော်ကလာဖြစ်တဲ့အတွက်တော့တတိထားဆင်နေပြီးဖို့လိုအပ်ပါတယ်နိုင်ငံခြားခရီးသွားနဲ့ပတ်သက်တာတွေအားနည်းစေပါတယ်ပတ်စကိုဗီဇာလုပ်ငန်းနဲ့ပတ်သက်တာတွေနေရာထိုင်ခင်းနဲ့ပတ်သက်တာတွေရာထူးတိုးရာအပြောင်းအလဲတွေနဲ့ကိစ္စနဲ့ပတ်သက်တာတွေမှာဒါမှန်ထက်တော့ပုံမှန်ကြိုးစား